ျမတို့ကိုဖျားသခင်ကသူအတွေ့ခံခြင်းတဲ့နေရာကဖျားသခင်တို့လုံလုံဖြစ်တဲ့နေရာတနည်းအားဖြင့်ပြောရမယ်ဆိုရင်ဖျားအတွက်ကိုကိုကိုဖျားသခင်အတွက်ကိုယ့်ရဲ့ဘဝတစ်ခုလုံးကိုအံ့နံတဲ့နေရာဘာနဲ့တူလဲဆိုရစ်ကောင်ကဲတို့ဖျားရှိမှပူဇော်တဲ့အခါမှာအဲ့ဒီတွေ့ဆန်တွေကတေရတယ်မတေဘူးဆိုရင်ဖျားသခင်ကိုရစ်ပူဇော်လို့မရဒီလိုပဲကျမတို့လေဖရာသခင်ရှေ့ကိုလာတဲ့ကဖရာနဲ့ encounter ဖြစ်ခြင်းတဲ့လူတွေကတေဖို့ရန်အတွက်လိုတယ်တေတယ်ဆိုတဲ့ခါအသက်ထွက်သွားတာပြောချင်တာမဟုတ်ဘူးကျမတို့ဖရာကိုပဲဦးစားပေးတာအရာအားလုံးကကိုတော်ဖြစ်တယ်အာဗြဟံကိုဖရာသခင်တောင်းဆိုသလိုမျိုးအာဗြဟံကိုဖရာကတောင်းတဲ့ခါမှာအာဗြဟံရဲ့စီစဉ်ကိုတောင်းတာမဟုတ်အာဗြဟံရဲ့အရာရာကိုဖရာတောင်းတာအာဗြဟံရဲ့တားကိုတောင်းတယ်ဆိုတဲ့အရာအာဗြဟံရဲ့အရာရာကိုဖရားတောင်းတာတခါလေမှဖရားရှင်ကျမတို့တောင်းတဲ့အရာကပတ်စံဖြစ်ကောင်းဖြစ်လိမ့်မယ်ဒါပေမဲ့အဲ့ဒါကသင်ရဲ့အရာရာဖြစ်နေတယ်ဆိုဖရားခင်သိတယ်တခါလေမှဖရားခင်သင်တောင်းဆိုတဲ့အရာကသင်အတွက်အရန်ခတ်တဲ့အရာဖြစ်လိမ့်မယ်ဒါပေမဲ့အဲ့ဒါကသင်အတွက်အရာရာဆိုဖရားခင်သိလို့တောင်းတာဖြစ်တယ်ဖရားခင်ကသူ့ရဲ့ရှေ့မောက်မှာကျမတို့ဟာအသေးကဲ့သို့ဖရားခင်ရဲ့ရှိမရစ်ကောင်ကဲ့သို့ဘဝတစ်ခုလုံးဖျားကိုပေးအပ်တာဖျားခင်လို့ချင်တယ်ဖျားခင်ကျမတို့ကိုတိုးတက်စေချင်တယ်ကြီးထွားစေချင်တယ်ဒါပေမဲ့ဖျားသခင်ချိုက်တယ်လို့ပုံသွင်းလို့ရဖို့ရန်အတွက်ကျမတို့သူ့ရဲ့လက်ထဲမှာရစ်ကောင်ကဲ့သို့ဖြစ်ဖို့လိုအပ်တယ်တည်နေတဲ့ရစ်ကောင်ကဲ့သို့ဖြစ်ဖို့ဖျားသခင်ပြန်လေအသက်ရှင်စေပြီးသူ့ချိုက်တယ်လို့အသုံးပြုလို့ရတဲ့သူဖြစ်လာဖို့ရန်တင်တကယ်ကြီးထွားခြင်းလေဆိုရင်သင်ဘွားအသက်တာထဲမှာတန်ဖိုးထားတဲ့အရာတွေမှန်မှုလိုအပ်တယ်။အဲ့တော့ကျမတို့နေ့စဉ်တန်ဖိုးထားမဲ့အရာတွေဘာတွေလဲ။နေ့စဉ်မှာကျမတို့တန်ဖိုးထားမဲ့အရာနေ့စဉ်မှာငါမလုံမဖြစ်လုံမဲ့အရာတွေကဘာတွေလဲ။ကြီးထွားခြင်းလေဒါပေမဲ့တန်ဖိုးထားပြီးတော့နေ့စဉ်လုံမဲ့အရာမရှိဘူးဆိုရင်တခါခါတော့မားနေပြီလေ။ဟုတ်လားမဟုတ်ဘူးလား။အနေ့စဉ်မှာငါဘာတွေကိုတန်ဖိုးထားပြီးတော့လုံမလဲ။ဆိုပါစို့သင်နေ့စဉ်မှာစံစာဖတ်မဲ့နေ့စဉ်မှာဘာဖရားနဲ့အချင်းယူမယ်ဖရားရဲ့အသံနားထောင်မယ်နှုတ်ကပတ်တော်ရင်းကလေ့လာမယ်ဒီပြင်ဒီနေ့စဉ်မှာဘာတွေသင်လုပ်မလဲသင်မိသားစုကိုသင်အချင်းပေးမယ်သင်စီးပွားရေးသင်လုပ်ငန်းတွေဖရားသခင်နဲ့ပတ်သက်ပြီးတော့တကယ်ဖရားကိုဦးစားပေးတဲ့လုပ်ငန်းတွေဖြစ်ရမယ်ဟာလေလုယအာမင်နေ့စဉ်မှာသင်ဘာလုပ်မလဲစီကံရှိရမယ်အကျိုးရဲ့ဘဝပယံပဒမိုးလင်းတာနဲ့ YouTube စာဖွင့်စာဖွင့်ပြီးတော့နော်ဗျုတ်ရှင်နေဖွင့်ကြည့်မိုးလင်းတာနဲ့ Facebook စကိုင်းမိုးလင်းတာနဲ့အလုပ်စလုပ်ဒါပါလေကျမတို့မှာ value system မရှိခြင်းကိုပြသနေကျမတို့မှာတန်ဖိုးထားတဲ့အရာမမှန်ကန်မှုဖြစ်နေဒါဆိုဘလို့တိုးတက်နိုင်ဘယ်ထဲမှာပဲသင်တိုးတက်မယ်လောကယာတွေထဲမှာပဲတိုးတက်လိမ့်ဇာတိထဲမှာပဲတိုးတက်လိမ့်အကျမတို့တိုးတက်ခြင်းနဲ့အရာရှိတယ်ဆိုရင်မှန်ကန်တဲ့တန်ဖိုးထားတဲ့အရာတွေရှိရမယ်အဲ့ဒါကိုစီကံရှိရှိရည်ရွယ်ချက်ရှိရှိနဲ့နေ့စဉ်လုပ်နေဖို့ရန်အတွက်လိုအပ်တယ်။တရားဟောချက်တွေနားထောင်တဲ့အခါမှာလည်းတန်ဖိုးထားတဲ့အရာရှိရမယ်။အချို့တွေကတရားဟောချက်ဆိုရင်လူတစ်ယောက်စကားပြောနေပြီးတော့ဖွင့်ပြီးတော့နားထောင်လိုက်တာပဲ။သင် value ထားတဲ့အရာဒီဟောပြောတဲ့လူမှာရှိလားမရှိလားစစ်ဆေးရမယ်။မရှိဘူးဆိုရင်သင်ဆက်ပြီးတော့နားမထောင်သင့်ဘူး။ကျမဆိုရင်တရားဟောဆရာတိုင်းရဲ့တရားဟောချက်ကိုကျမနားမထောင်ဖះလူလို့သူတို့ကိုသူတို့ပြောနေတဲ့လူတိုင်းဖះလူမဟုတ်ဒါပေမဲ့ယုံကြည်သူတွေအနေနဲ့ဒီကေ discernment လုပ်ဖို့လိုအပ်တယ်ပိုင်းခြားတတ်ဖို့ရန်အတွက်လိုအပ်တယ်အဲ့ဒီတော့ဘာရှိရမလဲကိုယ့် values ရှိရမလဲတန်မိုးထားတဲ့အရာရှိရမလဲဘယ်လိုဆရာမျိုးရဲ့တရားဟောချက်သင်နားထောင်ပါလဲကျွန်မဆိုရင်ကိုနားထောင်တဲ့တရားဟောဆရာကသူကိုယ်တိုင်မှာဝိညာဉ်ဖခင်မိခင်ရှိလားကျွန်မအများတန်းကြည့်သူကိုယ်တိုင်တော့မှမိဘမဲ့စိတ်ဓာတ်ဖြစ်နေတယ်မိဘမဲ့အမှုတော်ဆောင်တယောက်ဖြစ်တယ်ဆိုရင်ကျမသူ့ရဲ့တရားဟောချက်နားမထောင်ဘာလို့လဲဆိုတော့သူကိုယ်တိုင်သူများဟောအော်နာမလုပ်တတ်ဘူးဂုံမပြုတ်တတ်တဲ့လူတယောက်ရဲ့နောက်ကိုသူ့ရဲ့စကားနောက်ကိုကျမလိုက်ဖို့ရန်အတွက်ဆန္ဒမရှိသူကိုယ်တိုင်ဝိညာဉ်ဖခင်ရှိလားဘသူကသူ့တာဝန်ယူထားရလဲကဲလို့သူအမားဟောရင်သူဘသူကသူ့အတွက် accountability ဖြစ်လဲစကားပြောတဲ့လူမှန်ရင်နားထောင်တယ်ကြမ်းချက်တစ်ချက်လောက်ပါလိုက်ပြီဆိုရင်နောက်မှာဘာပဲဆက်ပြောဆက်ပြောအတင်းမဲ့ပြောပြောအဖြစ်မဲ့ပြောပြောမကောင်းတာပဲပြောပြောအကုန်ဆက်ပြီးနားထောင်လိုက်တာပဲပြီးတော့ကျမကြည့်နေနောက်တစ်ခုကသူကိုယ်တိုင်အသိတော်နဲ့သွာလာတဲ့သူလားသူမှအသိတော်ရှိလားသင်ဥစရာဟုတ်ချင်မှဟုတ်မယ်ဒါပေမဲ့အသိတော်တစ်ခုနဲ့အစေခံနေတဲ့သူလားလက်တွဲနေတဲ့သူလားအသိတော်ကြီးထွားဖို့သူဘာတွေလုပ်နေလဲ
ဘာဖြစ်လို့လဲခရစ်တော်ကနေကြီးလာတဲ့အခါမှာယုံကြည်သူတွေကိုအသင်းတော်ကိုတည်ဆောက်ဖို့ရန်အတွက်အသင်းတော်နဲ့လက်တွဲဖို့ရန်အတွက်အသင်းတော်ကိုသူချီးဆောင်မယ်ဆိုရဲအသင်းတော်ရဲ့ခေတ်ကာလဖြစ်တယ်အသင်းတော်နဲ့အလုံးလုံးတဲ့ကာလဖြစ်တယ်အဲ့ဒီကာလမှာ तू ကအသင်းတော်နဲ့အလုံးမလုံးဘူးဆိုရင်တော့ဒါစဉ်းစားစရာဖြစ်နေပြီသူကျမနောက်ခုကြည့်ရလို့ကစင်ပေါ်မှာဟိုးပြောတာကောင်းတာပဲကျမမကြည့်စင်နောက်ကွေမှာတော့ तू ကဘလို့သက်တာရှိတယ်ကျိုးအရာတွေမှာကျမတို့ကကိုယ့်ရဲ့တန်ဖိုးထားတဲ့အရာနဲ့မကိုက်ညီဘူးဆိုရင်ဖေရှားတဲ့ဘူရန်တော်လို့တဲ့ရဲ့အသက်တာကြီးထွားခြင်းလေဆိုနံပါတ်1အနေနဲ့ဖျားနဲ့တွေ့မှရမယ်တင်တကယ်တိုးတက်ခြင်းလေဆိုရင်တင်ဘွားမှာလုံမဲ့အရာမလုံမဲ့အရာပိုင်းဖြတ်ထားပြီးတော့တန်ဖိုးထားမဲ့အရာတွေရှိပါစေဖျားတကယ်နဲ့ကြီးထွားခြင်းလေဆိုဖျားကိုအချိန်ပေးပါတခါတလေမှပဲအချိန်မပေးပါနဲ့အမြဲတမ်းမှတ်မှန်ပုံသေးကျမတို့လှုပ်ဆောင်သွားဖို့ရန်တော်လိုအပ်တယ်